မွန်ပြည်နယ်ကြိုက်ထုံမြို့နယ်တရားချောင်းကျေးရွာကိုစစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်နန်းစီရင်ဆီယာမတအူထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကတမ်းတွေတိုင်းကိုပြောပါရယ်။မနေ့ကနိုဝင်ဘာ22ရက်နေ့ည9နာရီခွဲအချိန်ခန့်ကကြိုက်ထူကင်မွန်ချောင်းကလန်ဝင်းကလော်လန်းစုံမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကနေတရားချောင်းကျေးရွာတွေကိုလက်နက်ကြီး3လုံးပစ်ခတ်ခဲ့တာပါစစ်ကောင်စီတပ်ရဲ့လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်နေအိမ်မှာအိမ်နေတဲ့အသက်32နှစ်အရွယ်နန်းစီဒီယန်ဆီယာမတော်တီတီဟာရာဘတ်နန်းဆောင်မှာကြီးထိမှန်တရားရရှိခဲ့ပါတယ်လက်နက်ကြီးထိမှန်သွားတဲ့ဆီယာမကိုကရင်မျိုးသားစီယုံ KNU စေဌာနကနေစေကုသပေးနေရလို့သိရပါဗျ။ဒေသခံတွေအဆိုအရမူလာရန်ပြဆီယာမဖြစ်တဲ့နန်းစီဒီယန်ဆီယာမဒေါ်တီတီဟာ KNU အုပ်ချုပ်နယ်မြေတရားချောင်းကြီးရွာစာတင်ကြောင်းမှာစာတင်ပေးနေရလို့ဆိုပါဗျ။ပြီးခဲ့တဲ့အောက်တိုဘာ22ရက်နေ့ကလည်းကြိုက်ထိုးမျိုးနဲ့ကင်မွန်ချောင်းနယ်မြေရဲစခန်းတိုက်ခိုက်ခံရပြီးနောက်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရက်သားပြည်သူ3ဦးဒဏ်ရာရရှိခဲ့ပါသေးတယ်။